းချစ်သူပြည်သူများခင်ဗျာနမေကျော်စန္ဒယဆရာတချင်းကြီးဆရာနဲ့အဆိုတော်အကယ်ဒမီစန္ဒယလှထွေးရဲ့ခန်းစားမှုစန္ဒယလက်ခံတည်ဆူလေးကိုတင်ဆက်လိုက်ပါတယ်ဆရာလှထွေးရဲ့ရွှေလက်တွေကစန္ဒယခလုတ်ကလေးတွေပေါ်မှာပြေးလွှားတုတ်ထည်ရင်ဘယ်တော့မှမယိုးနိုင်နဲ့ဆွေးညီပွဲတည်တွေကိုဖန်တီးရင်တိကျသူတွေကိုချမ်းမြေ့သားရတဲ့ကဘာကလေးတစ်ခုတည်းကိုရောက်ရှိစေပါလေစနေလာတော့ဟာသူဖန်တီးပေးခဲ့တဲ့ရုပ်ရှင်နောက်ခံတေးတွေအတွက်1994ခုနှစ်ရဲ့ဂီတအကယ်ဒမီဆုကိုရရှိခဲ့ပြီးသူရေးသားခဲ့တဲ့မြမဂီတရည်စီကြောင်ဆိုတဲ့စာအုပ်တွေ1996ခုနှစ်မှာအမျိုးသားစာပေဆုကိုရရှိခဲ့ပါတယ်စနေလာတော့ဟာမြန်မာနိုင်ငံရဲ့အကျော်အမော်တချင်းဆရာကြီးတွေကိုဒီနေ့ကတချင်းတွေမနေ့ကတချင်းတွေဒီကနေ့တချင်းတွေကိုတောတာရှင်ရင်ထဲမှာဂျီနူးဝဲအောင့်မေဝဲရွှေလန်းဘွေစွပြန့်လောမောဘွေဆိုတဲ့ယတခန္ဓာချက်တွေကိုတမျိုးပြီးတမျိုးပေးရင်မကြုံစဘူးသောတာရှင်ရဲ့နှလုံးသားကိုတိုးဝေလုံလုံရိုက်ခတ်ပဲ့တင်ထမ်းနေစေမှာဖြစ်ပါတယ်ဒီခံစားမှုစန္ဒယလက်တံတေးဆုံးမှာတမယုကြစန္ဒယတလက်သေးလက်ဆွမ်းပြတီးခွက်တင်းနဲ့ပညာပြထားသလိုနောက်ခံဒုတိယရီနဲ့စန္ဒယလက်တံရှည်တန်းတင်ဖွင့်ရတွေကိုလည်းတင်ဆက်ထားပါတယ်တချို့သင်းတွေမှာဆိုရင်အရာမစင်ကြီးပေါ်မှာအရာမတန်းဆုံးတီးဝိုင်းနေတဲ့တကူတော်စန္ဒယလက်စွမ်းပြတီးခတ်နေတဲ့စန္ဒယလာထွေရဲ့တီးခွေတီးလက်တွေကိုလည်းကြားကြရမှာဖြစ်ပါလေ။တိချစ်ပြည်သူများခင်ဗျာတက်တောင့်တက်တာကိုအနေထားနဲ့ကလထိုင်နောက်ကမီဖြစ်နိုင်ရင်မိကလေးကိုမိလိုက်ပြီးစန္ဒယလာထွေရဲ့စန္ဒယလက်ကအနုလာတွေကိုဆက်လက်နားဆင်ကြည့်ကြပါစို့လားခင်ဗျာ။